COVID-19 ကြောင့်အိုင်ယာလန်ဆရာတော်ကြီးများအဖွဲ့ချုပ်ကြေညာချက်ထုတ်ပြန်ခြင်းတွင်အိုင်ယာလန်နိုင်ငံမှာလည်းကိုရိုနာဗိုင်းရပ်စ်ပိုးထိပ်သူများရှိလာပြီဖြစ်တဲ့အတွက်အိုင်ယာလန်ကက်သလစ်ဆရာတော်ကြီးများအဖွဲ့ချုပ်မှရေရောတဲ့စိတ်ရှိကြရန်နဲ့သက်တည်ရှိကြရန်ဆိုပြီးကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်။လူစုအဖွဲ့အယောက်တရာကျော်ရင်အစုအဖွဲ့မပြုရတော့ခြင်းနဲ့ကျောင်းများပိတ်လိုက်တဲ့အစိုးရရဲ့ကြေညာချက်အပြီးဂျာတပရီနေမှာဆရာတော်ကြီးများအဖွဲ့ချုပ်ရဲ့ကြေညာချက်ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။တာဝန်ယူအသိစိတ်ဓာတ်နဲ့အများအတွေ့အကျိုးပြုစေမယ့်အရာများသက်တည်ရှိရှိနှလုံးသားမှာရေရောစွာပြုလုပ်ကြရန်နဲ့ဖျားသားသမီးဖြစ်တဲ့အတွက်တွေးပူဆိုးရင်ချင်းတအားကြောက်ချင်းမျိုးတွေမဖြစ်ကြဖို့လိုကြောင်းဒီအချိန်မှာမကျန်းမာသူတွေတက်ကြီးရွယ်အိုတွေနဲ့စီးကုသမှုခံရသူတွေအားလုံးတို့ကိုသတိပြုစောင့်ရှောက်ကြရမယ့်အချိန်ဖြစ်ကြောင်းကက်သလစ်ဆရာတော်ကြီးများ၏ထုတ်ပြန်ချက်ဟာအိုင်ယာလန်မြောက်ပိုင်းနယ်တောင်ပိုင်းအတွင်ကျမ်းမာရေးအဖွဲ့၏အထူးထုတ်ပြန်ချက်အပြီးထုတ်ဝေခြင်းဖြစ်ကြောင်းနှင့်ညွှန်ကြားချက်များစွာပါဝင်တယ်လို့ဆိုပါရယ်။ဘာသာဝင်များအွန်လိုင်းမိစားတရားတက်ရောက်ခြင်းအတွက်ကိုတော့ကျောင်းနိုင်ဖုန်းတော်ကြီးများကနှိုးဆော်ပေးကြဖို့ညွှန်ကြားချက်မှာတိုက်တွန်းထားတာပါ။ယခုကဲ့သို့သောညွှန်ကြားချက်များဟာအားလုံးအတွက်ကတိကအောက်ဖြစ်မယ်ဆိုတာသိပေမဲ့လည်းဗိုင်းရပ်စ်ပိုးမပြန့်နှံ့ဖို့အတွက်ကြိုးပမ်းမှုတရဖြစ်ကြောင်းအနည်းများချာမှာမိမိရဲ့အသက်ကိုပဓာနာမထားဘဲအရေးစွန်ကြိုးပမ်းကြသူများအထူးသဖြင့်ဆရာဝန်များသူနာပြုများသမားတော်များစီးပညာရှင်များယဟန်တော်များအလုံးအတွဲဆုတောင်းပေးနေကြောင်းဖြင့်အိုင်ယာလန်ကက်သလစ်ဆရာတော်ကြီးများအဖွဲ့ချုပ်က၎င်းတို့ရဲ့ညွှန်ကြားချက်ကိုအဆုံးသတ်ထားဖြစ်ပါကြောင်းဗာတီကန်သတင်းအရာသိရှိရပါသည်ကလေးဘောတမရဒူတာတီးရဲ့ဆွဆွဲချက်ကိုဖိလစ်ပိုင်ဆရာတော်ကြီးများကခြေပခြင်းတွင်ယခင်မနီလာကိုင်းကျုပ်ဆရာတော်ကြီးဖြစ်တဲ့ကာဒီနယ်လူးဝစ်အန်တိုနီယိုဒက်ကလေးအားတမရဒူတာတီးမှဆွဆွဲချက်ကိုဖိလစ်ပိုင်ကက်သလစ်ဆရာတော်ကြီးများကခြေပကြပါတယ်။ဖိလစ်ပိုင်တမရဒူတာတီးကမတ်လ10ရက်နေ့ပါဆိုင်မြို့မှာကာဒီနယ်ဒက်ကလေးဟာနိုင်ငံရေးမှာဝင်ရောက်ဆွဖက်တာရီကြောင့်ဟုတ်ဖရန်စစ်ကစိတ်ဆိုးပြီးသူ့ကိုမနီလာကိုင်းကျုပ်ဆရာတော်အဖြစ်ကနေထုတ်ပစ်လိုက်တာဟူသည့်စကားဖြင့်ဆွဆွဲပြောဆိုခဲ့တာပါ။ဒါကြောင့်ဖိလစ်ပိုင်ကက်သလစ်ဆရာတော်ကြီးများအဖွဲ့ချုပ်ကတမရအနေနဲ့အချိန်မြင့်မခိုင်းတဲ့ဆွဆွဲချက်တွေနဲ့အချိန်ဖြုံးနေမဲ့အစားလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံတွင်းကအရေးကြီးတဲ့ကိစ္စရပ်တွေကိုသာအာရုံစိုက်တင်ကြောင်းဆရာတော်ကြီးများအဖွဲ့ချုပ်ရဲ့ဒုဥက္ကဋ္ဌဆရာတော်ကြီးဒေးဗစ်ကမတ်လ17ရက်နေ့ထုတ်ပြန်ချက်မှာဖော်ပြချေပါခဲ့တာပါ။ကာဒီနယ်တက်ကလင်အားဧဝံဂေလိသတင်းကောင်ပြန်ပွားရေးဆိုင်ရာပုံရံမင်းကြီးရုံးတော်တာဝန်ခံအဖြစ်ဒီဇင်ဘာ10ရက်နေ့ကပုပ်ဖရန်စစ်အရှင်သူမြတ်ကခန့်အပ်ခဲ့တာကြောင့်ပြီးခဲ့တဲ့ဖေဖော်ဝါရီလက၎င်းရဲ့တာဝန်အသစ်ကိုထမ်းဆောင်ဖို့ကာဒီနယ်တက်ကလင်ဟာမနီလာကိုနှုတ်ဆက်ထွက်ခွာပြီးရောမမြို့တော်သို့ကြွားသွားခဲ့တာဖြစ်ပါတယ်။လက်ရှိဖိလစ်ပိုင်သမ္မတဒူတာတီဟာ၎င်းရဲ့မူးယစ်နှိမ်နှင်းရေးမှာလူများစွာတပ်ဖြတ်မှုနဲ့တတိထားချင်းပြဿနာတွေအပေါ်မှာကက်သလစ်ဆရာတော်ကြီးများရဲ့ဆန့်ကျင်မှုတို့ကြောင့်ကက်သလစ်အသင်းတော်အပေါ်အလေးထားခြင်းမရှိပါဘူး။တက်ကဘီလာဆရာတော်ကြီးကကာဒီနယ်တက်ကလင်ဟာပုပ်ဖရန်စစ်ရဲ့ယုံကြည်အားကိုးမှုကိုခံရသူဖြစ်တဲ့သူဟာကျွန်တော်တို့အတူယူထိုက်သူအလွန်ကျင်နာတနာတတ်ပြီးနှိမ့်ချခြင်းရှိသူဖြစ်တယ်ဆိုတာကျွန်ုပ်မျက်မြင်ကိုယ်တွေ့အဖြစ်သက်သေခံတယ်လို့ဆိုခဲ့တယ်လို့တခြားဆရာတော်ကြီးများကလည်းကာဒီနယ်အပေါ်၎င်းတို့ရဲ့ယုံကြည်အားထားခြင်းကိုထုတ်ဖော်ကြရင်သမ္မတဒူတာတီးရဲ့ဆွဆွဲချက်ကိုခြိပါခဲ့ကြတာဖြစ်ပါတယ်ဆိုတာကိုဗာတီကန်သတင်းအရာသိရှိရပါတယ်ဒီဝမ်ဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်ပုံမီဟမ်းမင်းကြီးရဲ့ Easter ဝတ်ပြုခြင်းအစီအစဉ်များလူလူပရိသတ်နဲ့ကျင်းပတော့မည်မဟုတ်ဘူးဆိုခြင်းတည်းနှစ်စဉ်လူထောင်ပေါင်းများစွာနဲ့ကျင်းပပြုလုပ်လေးရှိတယ်။ပုံမီဟမ်းမင်းကြီးဥဆောင်ကျင်းပတဲ့တန်ရှင်သောရတ္တပတ်နဲ့ဝါချုပ်ပွဲတော်ဝတ်ပြုခြင်းအစီအစဉ်များကိုဒီနှစ်မှာတော့လူလူပရိသတ်တက်ရောက်ခြင်းကိုကန့်သတ်လိုက်ပါပြီ။အခါကြီးရဲ့ကြီးနေများသို့မဟုတ်တန်ရှင်သောရတ္တပတ်မှာလူလူပရိသတ်ပါဝင်ခြင်းမရှိဘဲကျင်းပသွားမှာဖြစ်တယ်လို့ပုံရံမင်းကြီးအင်တော်ဒိန်းမှာအွန်လိုင်းစာမျက်နှာမှာဖော်ပြခဲ့ပါတယ်။ဒါကြောင့်လဲဆိုတော့အင်တော်ဒိန်းဟာဧည့်သည်တော်များဝင်ရောက်ခွင့်ကပ်ပြားများကိုထုတ်ဝေပေးသူဖြစ်တာမို့လို့ဆိုပါတယ်။ယခင်ကြီးညာခဲ့ပြီးဖြစ်တဲ့ပုံရံမင်းကြီးအရှင်သူမြတ်ဦးဆောင်မဲ့ဝိပုကျင်းအစီအစဉ်များအားလုံးရဲ့နေရာများပြောင်းလဲနိုင်ခြင်းရှိပေမဲ့လည်းပရိသတ်မပါဘဲကျင်းပမှာဖြစ်ကြောင်းပြုလုံနေကြတနင်္ဂနွေအန်ဂျေလိမေတာဆိုခြင်းနဲ့ဗုဒ္ဓဘူးနီလူလူပရိသတ်နဲ့တွေ့ဆုံခြင်းအစီအစဉ်များကိုတော့ဤပြီးလ12ရက်နေ့အထိတိုင်းရိုက်ဗီဒီယိုထုတ်လွှင့်ခြင်းဖြင့်သာဆက်လက်ထုတ်လွှင့်နေဦးမည်ဖြစ်ကြောင်း
အီတလီဟာအခုဆိုရင်ဗိုင်းရပ်စ်ကူးစက်ခံရမှုတက်တာဖို့တနိုင်ငံလုံးအတိုင်းအတာအနေနဲ့ပိတ်ဆို့ကန့်သက်ချက်တွေပြုထားပြီးဗိုင်းရပ်စ်ကူးစက်ခံရတဲ့နိုင်ငံတွေထဲမှာအားစားတိုက်အလွန်မှာအမြင့်ဆုံးအခြေအနေကိုရောက်ရှိနေတာမို့လို့အနည်းဆုံးအီပီလာ3ရက်နေ့အထိတော့ဆက်လက်ထိထားအောင်ပါဗာတီကန်စိန့်ပီတာရှင်မြင်တော်ကိုလည်းအီတလီရဲများကမတ်လ10ရက်နေ့ကအပြေးပိတ်ထားပြီးဖြစ်ပါတယ်ဆိုတာကို CNN သတင်းအရာသိရှိရပါတယ်ပြားကြောင်းများတာဝန်ခံရဟန်းတော်များဤလရှင်များဟာ COVID-19 ဗိုင်းရပ်စ်ကပ်ဘေးမှာအဓိကနေရာမှာပါဝင်ကြခြင်းတည်းဖျားเจ้าများစွာပိတ်ထားခံရတဲ့တိုင်းပြည်ရဲ့တခုရီသောဖျားเจ้าလေးကတော့ဤစဉ်လူပြည့်လို့နေပါတယ်အီတလီမြောက်ပိုင်းပြည်နယ်တဲ့တင်ကြိုင်တွင်ကဖျားเจ้าလေးဟာတော့ဖြင့် COVID-19 ကြောင့်တည်ဆုံးတဲ့အလောင်းများဤစဉ်မပြတ်တမ်းရောက်ရှိကတည်ဆုံးသူများနဲ့ဖျားเจ้าဟာပြည်နေပါတယ်မတ်လ17ရက်မှ23ရက်နေ့အထိကိုအလောင်း40ရောက်ရှိလာပြီးပြည်နေတယ်လို့နေခံတဦးကပြောကြောင်းဒါဟာသာဗနာမြစ်စာအတွေ့မဟုတ်ဘဲမိသူရံအတွေ့အလောင်းများတန်းစီနေတာဖြစ်တယ်လို့လဲဆိုပါရယ်နေ့စဉ်အယောက်20လောက်တည်ဆုံးနေပြီးမိသူစစ်ဟာ24နာရီအပြည့်မနာတမ်းလေပတ်နေပေမဲ့လည်းအလောင်းတစ်လောင်းမိသူအလှကျဖို့က9ရက်လောက်စောင့်နေရပြီးမြို့တော်ခမဟာဆိုရင်လည်းလူတည်စီရင်သွင်းဖို့စောင့်နေကြတဲ့လူတန်းရှည်ကြီးဖြစ်နေကြောင်း Congregation of the Sisters of the Most Holy Child Mary အသင်းခိုင်းမှာတီလာရှင် Sister Annaမာရီယာမာဂိုနီဟာ COVID-19 ဝေဒနာသည်များအားပြုစုစောင့်ရှောက်သူဖြစ်ပြီးသူမရဲ့အတွေ့အကြုံကိုဗာတီကန်သတင်းဌာနသို့အခုလိုပြောကြားခဲ့ပါတယ်။ပထမတော့ဆွေမျိုးတွေဟာလူနာရီရဲ့ဂရင်ဘေးမှာနေခွင့်ရှိကြတယ်။နောက်တော့မနေရတော့တဲ့စီမင်းထုတ်လိုက်တဲ့အခါသူတို့တွေကြည်ရတာအယံတနာစရာကောင်းပါတယ်။ကျမကိုအမျိုးသမီးတဦးကလာပြောပြပါရယ်ကျမရဲ့အဖေကိုစီးယုံခေါ်သွားကြပြီကျမအမေနဲ့ကျမလည်းစောင့်ကြည့်လူနာထဲမှာပါနေတာမို့ကျမတို့တွေအဖေကိုလားဒါမှမဟုတ်အဖေရဲ့ပြအိုးကိုလားပြန်တွေ့ရဖို့မတီချာတော့ပါဘူးလို့ပြောတယ်ဆိုပြီးစစ်စေကသူမလူနာတွေကိုနှစ်သိမ့်မှုပေးချောင်းလေးတွေကိုမျှဝေထားတာပါစစ်တမာကိုနီဟာရစ်တပတ်အတော်ကြာအောင်လူနာရီနဲ့နေခဲ့ရပြီးသူမအတူနေတဲ့တီလာရှင်အဖွဲ့စည်းမှာတီလာရှင်အပားတရားရှိပြီးတက်ကြီးတီလာရှင်လူနာများအပား80ရှိနာကြောင်ဗိုင်းရပ်စ်ပိုးကူးစက်မှာဆိုလို့စစ်တေဟာအခုဆိုရင်သူတို့နဲ့အတူနေလို့မရတော့ပါဘူးအသင်းအဖွဲ့နဲ့လူအများကြီးအတူရှိနေကြတဲ့တီလာရှင်အသင်းကိုင်းများဟာယောဂါကူးစက်နိုင်ခြင်းအမြင့်ဆုံးဖြစ်ပါတယ်။အီတလီနိုင်ငံမီလန်မြို့နယ်52မိုင်အကွာမှာရှိတဲ့တီလာရှင်ဂိုင်းချုပ်ကျောင်းတစ်ကျောင်းရဲ့မာတာဟောက်စာမတ်လ13ရက်နေ့ကနေရာပြောင်းရွှေ့နေခဲ့ရပြီးအဲ့ဒီမှာရှိတဲ့တီလာရှင်24ပါးဟာကိုရိုနာဗိုင်းရပ်စ်ကူးစက်လက္ခဏာတွေတွေ့ရှိထားပြီးနောက်ထပ်တီလာရှင်18ပါးနဲ့တီလာရှင်ကျောင်းမှာဝန်ထမ်း5ဦးကတော့စောင့်ကြည့်လူနာအဖြစ်ရှိနေတယ်လို့ဆိုပါတယ်အခုချိန်မှာတော့အီတလီယန်ကက်သလစ်ဆရာတော်ကြီးများအဖွဲ့ချုပ်ကအင်တာနက်မှာတစဉ်ဗီဒီယိုစကားပြောခြင်းအစီအစဉ်တွေနဲ့စီးရုံများကို၎င်းတို့စီမှညွှန်ကြားချက်တွေကိုပေးပို့လျက်ရှိပါတယ်ဆိုတာကို Global Sisters Report GSR တင်ဝက်ဘ်ဆိုက်မှာတင်ရရှိထားပါတယ်ကျွန်မ Sister Lucia တနအောင်ပါရှင်